ကုလသမဂ္ဂတွင်းရေးမှူးချုပ်ရဲ့အထူးကိုယ်စားလှယ်နိုလင်ဟီဇာဟာမြန်မာနိုင်ငံကိုတွားရောက်နေတယ်လို့သတင်းရရှိပါရယ်ကုလသမဂ္ဂတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နိုလင်ဟီဇာဟာဒီကနေ့မြန်မာနိုင်ငံကိုတွားရောက်နေတယ်လို့ကုလသမဂ္ဂကသတင်းထုတ်ပြန်ပါရယ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အကြမ်းဖက်မှုအားလုံးချက်ချင်းရဆိုင်ရန်နဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများလူအပ်နေသူများထံပေးနိုင်ရည်တောင်းဆိုချက်ရဲ့နောက်ဆက်တွဲခရီးစဉ်စတင်ခြင်းဖြစ်ကြောင်းခရီးစဉ်တွင်လက်ရှိပြိပခနှင့်ပတ်သက်ပြီးနေပေအားလုံးကပုံကိုယ်ရည်နှင့်တွေ့ဆုံပြီးဖြစ်ကြောင်းလဲသိရှိရပါသည်